ဒီကောင်ဘာမှဖြစ်ချင်နေတဲ့ဖုန်းမဟုတ် fashion အသားပေးလည်းမဟုတ်နော် camera အသားပေးလည်းမဟုတ် performance အသားပေးလည်းမဟုတ်ကျွန်တော်သာဆိုလို့ရှိရင်ဒီဖုန်းကိုကျွန်တော်ပတ်စံနဲ့ပေးဝယ်မလားဆိုလို့ရှိရင် water drop notch ကြီးတော့မလုပ်ပါနဲ့တော့နော်ဟိုပန်ချိုးလေးပေးပါပေါ့နော် okay TBH Labs ကနေကြိုဆိုပါတယ်ကျွန်တော်ဒီနေ့မှာ Samsung ရဲ့ Galaxy A05S ဆိုတဲ့ကောင်ကို review လုပ်ပေးမယ်review လုပ်ပေးရင်းနဲ့ Samsung ကနေပြီးတော့ကျွန်တော်ကိုဒီဖုန်းတစ်လုံးပေါ့နော် fan တွေကို giveaway ပေးလို့ရတယ်တဲ့ဆိုတော့ giveaway အစီအစဉ်လေးကိုကျွန်တော် video အဆုံးဒါမှမဟုတ်အလဲအဲ့လောက်ကြလို့ရှိရင်ပြောပြမယ်ဆိုတော့ video လေးကိုအဆုံးထိကြည့်ပေးမယ်ဆိုလို့ရှိရင်တော့ကျေးဇူးအများကြီးတင်မိမှာပါဆိုတော့ဒီနေ့ video ကshowcase video မဟုတ်ဘူးပေါ့နော်တကယ် full review စစ် video ဖြစ်တဲ့အတွက်ကျွန်တော်ပြောချင်တာတွေအကုန်လုံးပြောခွင့်ရမယ်ဆိုတော့ပြောချင်တာလေးအရင်စပြောအောင်ဖုန်းအကြောင်းကိုမပြောဘဲနဲ့ပေါ့နော်ဆိုတော့လူတော်များများသိပြီးသားဖြစ်မှာပါ Samsung brand ဆိုလို့ရှိရင်เนาะ high end အနေအထားတွေမှာအရန်ကောင်းတယ်ပြောရမယ်ဆိုလို့ရှိရင် Android ရဲ့ဆရာကြီးပဲသူ့ထက်တချို့နေရာလေးတွေမှာပိုကောင်းမယ်သူ့ထက်ဈေးပိုတက်တာမယ်ဆိုတဲ့ brand တွေအများကြီးရှိတယ်ဒါပေမဲ့တဘာအရာဝါအရာတွက်လိုက်မယ်ဆိုလို့ရှိရင်ဒီကောင်က OG ပဲပေါ့နော်ဟိုရှိတွေကနေပြီးတော့သူတို့ user experience ကို refine လုပ်လာတာသူ့ရဲ့ high end phone တွေသူ့ရဲ့ flagship phone တွေဆိုလို့ရှိရင်တော်တော်လေးကိုကောင်းတယ်တစ်ချိန်တည်းမှာပဲတော်တော်လေးလေးဈေးကြီးတယ်ဆိုတော့ Samsung လိုမျိုး brand အကြီးက high end phone တွေကို sales ပိုင်းမှာနည်းနည်းပို့ပြီးတော့ဂရုစိုက်တယ်နည်းနည်းပို့ပြီးတော့အားစိုက်တယ်ဆိုတော့ဘာပြဿနာလေးသွားတက်လဲဆိုတော့သူတို့ရဲ့ mid range phone တွေသူတို့ရဲ့lower end phone တွေအဲ့ဒီကောင်တွေကနည်းနည်းပေးဆက်ရတယ်စဉ်းစားကြည့်ဗျာနော် Samsung ရဲ့340တန်ဖုန်းတစ်လုံးနော်အဲ့ဒီ340တန်ဖုန်းတစ်လုံးနဲ့ဒီလိုမျိုး9သိန်းကျော်6သိန်းဝန်းကျင်လောက်ပဲရှိတဲ့ဖုန်းတစ်လုံးနဲ့က specification တွေ feature တွေအရင်ကြီးမကွာနေဘူးမြင်သာတဲ့ product segmentation မလုပ်ထားဘူးဆိုရင်သူတို့ရဲ့အမြင့်ပိုင်းဖုန်းတွေကဘယ်ရောင်းရပါမလဲအဲ့ဒါကြောင့်မို့လို့ entry level mid range level တွေဆိုလို့ရှိရင် Samsung ကိုကျွန်တော် recommend ပေးလို့မရှိဘူးဒါပေမဲ့ကျွန်တော်ဒီနေ့မှာအဲ့ဒီအစွဲကိုနည်းနည်းဖျောက်ကြည့်ထားတယ်နော်အဲ့ဒီSamsung ရဲ့ mid range တွေ Samsung ရဲ့ entry level တွေဆိုလို့ရှိရင်တိတ်ပြီးတော့မျှော်လင့်လို့မရဘူးဆိုတော့အစွဲကိုဖျောက်ပြီးတော့ကျွန်တော်ဒီဖုန်းကိုတည်တည်ချာချာလေးတုံးကြည့်ထားတယ်ဆိုတော့ဒီ Galaxy A05S ကိုကျွန်တော်အနေနဲ့ဘယ်လိုထင်လဲစပြီးတော့ပြောအောင်ပထမဦးဆုံးလက်ထဲမှာကန်ရတဲ့ပုံစံနဲ့သူ့ရဲ့ design နဲ့ build quality ဘာညာနဲ့ကတော်တော်လေးကောင်းတယ်အဲ့ဒီအချက်မှာ Samsung ကိုတော့ short တွက်လို့မရဘူးသူက material quality ကသာညံ့ရင်ညံ့မယ်ဒါပေမဲ့ overall execution ကတော်တော်ကောင်းတယ်နောက်ဆုံးပြလက်ထဲမှာကန်ရတဲ့ခံစားချက်ကနည်းနည်းသူများထက်ပိုပြီးတော့ကောင်းတဲ့ brand တစ်ခုသူများထက်ပိုပြီးတော့ superior ဖြစ်တဲ့ product တစ်ခုကိုကန်နေရတယ်ဆိုတဲ့ခံစားချက်ကိုတော့ပေးတာညင်းလို့မရဘူးဒီ Galaxy A05S ကသူ့ရဲ့အရင်နှစ်တုန်းကထွက်ထားခဲ့တဲ့ A04S ထက်ရှင်လိုက်မယ်ဆိုလို့ရှိရင်တော့အများကြီးပို့ပြီးတော့ premium ဖြစ်လာတယ်သူ့ရဲ့ခံစားချက်သူ့ရဲ့ build quality သူ့ရဲ့ design အရာပေါ့နော်ဆိုတော့ဒီဖုန်းရဲ့အနောက်ဘက်ကိုကြည့်လိုက်မယ်ဆိုလို့ရှိရင်သူက camera 3လုံးပါမယ်ဒါပေမဲ့ camera တစ်လုံးကပဲသုံးစားလို့ရမယ်နော်အဲ့ဒါလေးတော့တည်ထားဖို့လိုမယ်သူ့ရဲ့အနောက်ဘက်က back cover ရောဘေးဘက်ကဟာတွေရော plastic ပဲဒါပေမဲ့ကြစ်လေးလေးရှိတယ်တောင်းတောင်းတင်းတင်းရှိတယ်အနောက်မှာလက်ရာတွေဘာတွေမထင်ဘူး frosted glass နဲ့ဆင်တူတဲ့ texture မျိုးလေးဖြစ်အောင်သူတို့လုပ်ပေးထားတယ် quality တော့မတူဘူးဆိုပေမဲ့ဒီဈေးထဲမှာ build quality နဲ့ဒီလို minimalist ဖြစ်တဲ့ design တွေကတော်တော်မိုက်တယ်ဒါကအနောက်ဘက်တွေဘေးဘက်တွေကိုကြည့်ရင်ပြောတာအရှေ့ဘက်ကိုကြည့်လိုက်ရင်ကြတော့သူ့ရဲ့ဒီမျက်နှာပန်းကတိတ်မလှနေဘူးပေါ့နော်မျက်နှာစာကတိတ်ပြီးတော့အထာမကျနေဘူးသူက water drop notch နဲ့ဖြစ်နေတယ်ပြီးတော့ဘေးပေါင်နေအောက်ကချင်းနေအပေါ်ကနှစ်ဖူးတွေအဲ့တွေကကြီးနေတယ်ထူနေတယ်ဆိုတော့ဖုန်းကိုဒီလိုကြည့်လိုက်မယ်ဆိုလို့ရှိရင်တော့ order entry level phone ဆိုတာကိုခင်ဗျာမေးပြနိုင်မှာမဟုတ်သူတို့ဒီမှာတည်တည်ချာချာလေး brand segmentation လုပ်ပေးထားတယ်ဆိုတော့ဒီဖုန်းကိုကန်ရတာgrippy ဖြစ်တယ်ကောင်းတယ်လို့ခံစားရတဲ့တစ်ချက်ကသူ့ရဲ့ဒီဘေးပေါင်ကတိတ်ဘက်လောက်ထားတာမျိုးမရှိဘူးထူနေတယ်ဆိုတာကိုမထင်ရအောင်လို့သိရမလားရှေ့ကွေးနောက်ကွေးအဲ့ဒါမျိုးမလုပ်ထားဘူးတော့တဲ့နီးပါပဲနည်းနည်းလေး curvature လေးသေးသေးလေးပဲရှိတယ်လက်ထဲမှာကန်ရတာတော်တော် grip ရတယ်မသိဘူးဗျာခင်ဗျားတို့ကတော့ဒီဖုန်းကိုနည်းနည်းလေးပုံတုံးတယ်လို့ထင်ကောင်းထင်နိုင်လိမ့်မယ်ဒါပေမဲ့ကျွန်တော်ကတော့အဲ့လို make up တွေရှောက်ဖို့ထားမယ်အစားဒီလိုအရှိတိုင်းသူ့ရဲ့တဘာဝအလှတရားလေးကိုပဲသဘောကျတယ်ခက်ကိတ်လေးပေါ့ပြီးတော့သူ့မှာspeaker တစ်လုံးပါမယ်တစ်လုံးပဲပါတာအဲ့ဒီချက်ကတော့သိအားမရအောင်
အပေါ်မှာထည့်ခြင်းနဲ့ဆိုလို့ရှိရင်ထည့်လို့ရတယ်နေရာအကြီးရှိတယ်ပေါ့နော်ဒါပေမဲ့သူဈေးရမထည့်ဘူးသဘောပေါက်ပါတယ်နော်လက်ခံပါတယ်ဒါပေမဲ့ဒီဈေးတန်းတခြား brand တွေဝယ်မယ်ဆိုလို့ရှိရင်တော့ stereo speaker ရမယ် Samsung မှာတော့မရဘူးမိတ်ဆွေပြီးတော့အသွင်းပေါက် Type C ပေါက်ပေါ့နော်အဲဒီ Type C ပေါက်ကနေပြီးတော့25 watt အသွင်းလို့ရမယ်ပြီးတော့ 3.5mm jack လေးပါမယ် fingerprint ကတော့ညာဘက်ချမ်းက power button မှာပဲတစ်ခါတည်းပါပြီးသားဖြစ်မယ်အရင်တော့မမြင်ဘူးဒီကောင်ကသူ့ရဲ့ဘူးထဲမှာ adapter ကိုမပါတော့ဘူးဆိုတော့အရင်တုန်းကadapter တွေစဖြုတ်တဲ့အချိန်တုန်းက flagship phone တွေမှာပဲ adapter မှာပါတာအခုက entry level phone တွေမှာပါမပါတော့ဘူးဆိုတော့နောက်9နှစ်လောက်နေလို့เนาะကျွန်တော်တို့ review တွေပါတယ်လုပ်လို့ရှိရင် phone တွေ review တွေဒါဆက်လုပ်ဖြစ်ခဲ့အောင်မယ်ဆိုရင်လာမီးလေးဖိုးပြောပြမယ်ဖိုးတို့ခစ်တုံးကဖုန်းဝင်ရင် adapter ပါရတယ်ဆိုပြီးတော့ကလေးတွေကိုပုံပြောပြရတဲ့ပုံစံဖြစ်လာတော့သူရဲ့ screen ကကျွန်တော်ထင်တာထက်နည်းနည်းပိုကောင်းတယ်သူက 6.7 inches ရှိတယ် 1080p PLS LCD 90Hz okay 90Hz အစား 120Hz လောက်ဆိုလို့ရှိရင်တော့အများကြီးပိုမိုက်မယ်ဒါပေမဲ့60Hz တက်စားလို့ရှိရင်တော့တော်သေးတယ်ပေါ့နော် Samsung ရဲ့ entry level အကျဆုံး A05 series မှာ 1080p 90Hz ဖြစ်လာတာပဲကျေးဇူးတင်ရမယ်လို့ပဲပြောရမှာပေါ့နော်ပြီးတော့သူ့ရဲ့ brightness လေးဆိုလို့ရှိရင်လည်းလုံလောက်ရှိတယ်နေအောင်အောက်ဒဲကြီးဆိုလို့ရှိရင်တော့နည်းနည်းလေးအဲ့လိုလေးလုပ်ပြီးတော့ကြည့်ရမယ်ဒါတော့ဒီဈေးမှာပုံမှန်ပါပဲဆိုတော့သူ့ရဲ့ battery ကဒီကောင်မှာ 5000 mAh ပါတယ်သူ့မှာသုံးထားတဲ့ Snapdragon 680 SoC ကြောင့်ဒီကောင်က efficiency တော်တော်လေးကောင်းတယ်ဟိုမှာ G99 တို့ဘာလို့သုံးထားတဲ့ကောင်တွေထပ်စားလို့ရှိရင် battery ဘိုင်းမှာပိုပြီးတော့ efficient ဖြစ်တယ် battery ကတော့ share ခံတယ်ပြီးတော့ရှေ့တော့ငါပြောခဲ့သလိုမျိုးပဲဒီဈေးမှာ25 watt support ရတာလေးကလည်းမဆိုးဘူးပေါ့နော်အရင်တုန်းကထက်အများကြီးတိုးတက်တယ်ပေါ့အရင်တုန်းကထက်တိုးတက်ပြီးတော့ကျွန်တော်အခုချိန်ထိအားမရသေးတဲ့တစ်ပိုင်းကတော့သူ့ရဲ့ SoC Snapdragon 680ဒီ SoC ကခင်ဗျားတို့နေတော့မစိမ့်ဘူးဘယ်လိုပြောမလဲဒီ 680ဆိုတဲ့ကောင်ကအမှန်တမ်းပြောရရင်တော့ဒီလိုဖုန်းမျိုးနဲ့လိုက်တယ် efficient ဖြစ်တယ်ဒါပေမဲ့တစ်ချိန်တည်းမှာပဲ powerful လည်းမဖြစ်ဘူး Snapdragon မှာကြိုက်တယ်เนาะတချို့တွေရှိတယ်ဒီ G99 ကိုလှုပ်ပြီးတော့မုန်းနေတဲ့သူတွေရှိတယ်ပေါ့နော် G99 လောက်ဒီကောင်က performance မှာကောင်းအဲ့ဒါကိုတညင်းလို့မရဘူးဒါ day to day usage တွေမှာနည်းနည်းလေးသိတာတယ်ကျွန်တော် app တွေအဝင်အထွက်လုပ်ကြည့်တဲ့အခါတွေပဲဖြစ်ဖြစ် game တွေဆော့ကြည့်တဲ့အခါမှာပဲဖြစ်ဖြစ် Snapdragon 680က G99 ကိုမမှီတာသိကြတယ်အထူးသဖြင့် gaming ပိုင်းဒီ680မှာပါတဲ့ GPU ကတော်တော်ဝဲဆွဲတာဆိုတော့ game ဆော့ဖို့ကိုလုံးဝအမပေးဘူး game ဆော့လို့မရဘူးပြောတာမဟုတ်ဘူးအခုဈေးကွက်ထဲမှာရှိတဲ့ဘယ်ဖုန်းဝယ် game ကတော့ဆော့လို့ရတာပဲဘယ်လောက်စုပ်လဲဘယ်လောက်ကောင်းလဲပုံမှာပဲမှုတည်တာဒီကောင်ကတော့နည်းနည်းစုပ်တဲ့ဘက်ကိုသွားတယ်ဒီ9သိန်းကျော်6သိန်းဝန်းကျင်ဈေးမှာတခြား brand တွေက G99 ဒါမှမဟုတ် G99 နဲ့ညီမျှတဲ့Dimensity 6080တို့ကတော့အဲ့ဒါတွေသုံးနေတဲ့အချိန်မှာဒီကောင်က Snapdragon 680နဲ့လာတယ်မှန်တယ် Samsung မို့လို့တဆင့်တော့သူများထက် performance ပိုင်းမှာနည်းနေလိမ့်မယ်ဒါပေမဲ့မိနစ်ကနဲ့စာလိုက်လို့ရှိရင်အများကြီးပိုတိုးတက်လာတယ်ကျွန်တော်စိတ်ထင်မဲလားမသိဘူးအရင်တုန်းကဒီ Snapdragon 680ကိုဒီလောက်ထိထစ်တယ်လို့မခံစားရဘူးဒီအခုနောက်ပိုင်းထွက်လာတဲ့ application တွေရဲ့complexity တွေကပဲတိုးလာလို့လားเนาะဒီ OS အသစ်ရဲ့ requirement တွေကပဲများလာလို့လားဘာကြောင့်လဲတော့မသိဘူးအရင်တုန်းကဒီ Snapdragon 680ကိုသုံးရတာဒီလောက်ထိနှိကွေးလေးလံနေလို့မခံစားရဘူးအခုခံစားလာရပြီ game မဆော့ဘူးဆိုရင်မှနည်းနည်းလေးစိတ်ရှည်ရတဲ့အပိုင်းလေးတွေရှိလာပြီအထူးသဖြင့်ကျွန်တော်တို့ဓာတ်ပုံတွေပါတယ်ရိုက်မယ်ဆိုလို့ရှိရင် shutter လက်ကတော်တော်လေးများတယ် burst shot တွေတင်မှာဖတ်အဲ့လိုတွေတွားလို့မရဘူးဆိုတော့သူ့ရဲ့ camera အကြောင်းကိုဆက်မယ်ပေါ့နော်သူ့မှာ camera ကနောက်မှာ3လုံးပါတယ်တစ်လုံးက depth တစ်လုံးက macro ဆိုတော့အဲ့ဒီအကြောင်းကိုထည့်ကုန်မပြောတော့ဘူးဒါတွေကမပါလဲဘာမှမဖြစ်တဲ့ lens တွေဆိုတော့သူ့ရဲ့ main camera က50 megapixel f1.8 ဒီကောင်မှာ OIS ဘာညာမပါဘူးဆိုတော့ဓာတ်ပုံလေးတွေကျွန်တော်ဒီမှာရိုက်ပြထားတယ် okay ဆိုတော့ camera နေရာမှာကလည်းဒီကောင်က camera ဦးစားပေး fashion phone တွေလောက်ကောင်းမှာမဟုတ်ဘူးဒါပေမဲ့တစ်ချိန်တည်းမှာပဲInfinix တို့ Techno တို့เนาะအဲ့လို brand မျိုးတွေရဲ့9သိန်းကျော် camera နဲ့သွားရှင်လိုက်မယ်ဆိုလို့ရှိရင်တော့ဒီကောင်ရဲ့ look ကိုနည်းနည်းပို့ပြီးတော့သဘောကျတယ်အရင်ကြီး artificial ဖြစ်တယ်လို့မခံစားရဘူး imperfection တွေရှိတယ်မှန်တယ် low light တွေဆိုလို့ရှိရင် grainy ဖြစ်တယ်မှန်တယ်ဒါပေမဲ့
အနေထားလေးတစ်ခုတော့ရှိသေးတယ်ပေါ့နော်အရင်ကြီးမိတ်ကပ်မဖို့ထားဘူးပေါ့ဗျာအရှိတိုင်းပဲပေါ့ဆိုတော့ဒီဖုန်းရဲ့ theme ကအဲ့လိုအရှိတိုင်းပဲဒီကောင်ဘာမှဖြစ်ချင်နေတဲ့ဖုန်းမဟုတ် fashion အသားပေးလည်းမဟုတ်နော်ကင်မရာအသားပေးလည်းမဟုတ် performance အသားပေးလည်းမဟုတ် all rounded experience ကို9သိန်းကြော်ဆိုတဲ့ဈေးမှာရနိုင်အောင်လို့လုပ်ပေးထားတာသူရဲ့ display ပဲကြည့်မလားကင်မရာပဲကြည့်မလား performance ပဲကြည့်မလား design ပဲကြည့်မလားတစ်ခုချင်းစီကို isolate လုပ်လိုက်ပြီဆိုလို့ရှိရင်တခြားဖုန်းတွေကိုသူမှီမှာမဟုတ်ဒါပေမဲ့ Xiaomi ရဲ့ MIUI ကိုယူမလား Samsung ရဲ့ One UI ကိုယူမလားဆိုလို့ရှိရင်ကျွန်တော်ကတော့ all day every day Samsung ရဲ့ One UI ကိုယူတယ်သူရဲ့ experience ကအများကြီးပို့ပြီးတော့ကောင်းတယ်အဲ့လိုပြောလိုက်လို့အစဲခံရမယ်ဆိုတာကိုသိတယ်ဒါမှလည်းမတက်နိုင်ဘူးကျွန်တော်ထင်တဲ့အတိုင်းပဲပြောရမှာပဲဆိုတော့ကျွန်တော်သာဆိုလို့ရှိရင်ဒီဖုန်းကိုကျွန်တော်ပတ်စံနဲ့ပေးဝယ်မလားဆိုလို့ရှိရင်ဝယ်တော့မဝယ်သေးဘူးနည်းနည်းလေးဈေးစစ်လို့ရရင်စစ်ချင်တယ်ဟောနော်ဆိုတော့ okay ဈေးညှိပေးမယ်နော်ဈေးစစ်လို့ရတယ်ဆိုလို့ရှိရင်ကျွန်တော်ကဈေးနှုန်းကိုတော့ဒီထက်ပို့ပြီးတော့နှိမ့်ပြီးတော့မလိုချင်ဘူးဒါပေမဲ့ specification တချို့ပိုကောင်းလာတာမျိုးမြင်ချင်တယ်ဥပမာအဖြစ် stereo speaker ဖြစ်သွားစေချင်တယ် stereo speaker ထည့်ရတာအဲ့လောက်ဈေးကြီးတဲ့ကိစ္စမဟုတ်ဘူး product segmentation အရာ stereo speaker မထည့်ထားဘူးဆိုပေမဲ့ဒီကောင်လေးသာထည့်ထားလိုက်မယ်ဆိုလို့ရှိရင်အများကြီးကိုပို့ပြီးတော့ပြီးပြည့်စုံတဲ့ဖုန်းတစ်လုံးဖြစ်သွားလိမ့်မယ်ပြီးပြည့်စုံတဲ့ experience တစ်ခုရလာလိမ့်မယ်နော်ဆိုတော့ဒုတိယတစ်ချက်အနေနဲ့က water drop notch ကြီးတော့မလုပ်ပါနဲ့တော့နော်ဟို punch hole လေးပေးပါပေါ့နော် okay ရတယ်ချင်းနေပါတယ်မသေးနဲ့ရတယ်ကိစ္စမရှိဘူးဒါတွေလက်ခံတယ်ဆိုတော့ punch hole လေးနဲ့ stereo speaker နဲ့ဒီဈေးနဲ့ဒီ specs နဲ့ရပြီဆိုရင်ဝယ်ပြီကျွန်တော်ကတော့အဲ့လိုမြင်တယ်ဆိုတော့ခင်ဗျားတို့ရောဒီ Samsung Galaxy A05S ကိုဘယ်လိုမြင်လဲခင်ဗျားတို့ရောအဲ့ဒီဈေးသုံးမယ်ဆိုလို့ရှိရင် Samsung ကိုရွေးမှာလားတခြားဘယ် brand တွေကရွေးမယ်လို့ထင်တယ် Samsung ကိုရွေးမယ်ဆိုတဲ့သူတွေအတွက်ကိုဒီဖုန်းကိုမဝယ်နဲ့အောင်လို့ပြောချင်တယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော် giveaway ပေးမှာမဟုတ်လို့ giveaway ပေးလို့မှမပေါက်လို့ရှိရင်တော့ခင်ဗျားတို့ဝယ်ချင်တယ်ဆိုလို့ရှိရင်ဝယ်ပေါ့နော်ဆိုတော့ giveaway ကိုဘယ်လိုပါရမလဲဆိုလို့ရှိရင်ကတော့ရှင်းပါတယ်ဒီဗီဒီယိုကို share လုပ် caption ကဘာတက်ရမလဲဆိုတော့ခင်ဗျားတို့ဒီဖုန်းကိုဘယ်လိုမြင်လဲဆိုတဲ့အမြင်ကိုအမှန်အတိုင်းလေးပဲပြောပြဘာမှမတောင်းဆိုအဲ့လို share ထားတဲ့ထဲကနေမှဝင်တာကိုဒီဗီဒီယိုတင်ပြီးတော့3ရက်ကြာလို့ရှိရင်ကျွန်တော်ရွေးပေးမယ်ဒီဖုန်းကိုကောင်းတာရေးပြီးမှရွေးမယ်ပါညာအဲ့လိုမဟုတ်ဘူးဒါပေမဲ့တခုတော့ရှိတယ်ဘာမှမပါဘဲနဲ့ plain share လို့တော့မရဘူးတခုခုတော့ဒီဖုန်းအကြောင်းတခုခုတော့ထင်မြင်ချက်လေးပေးမှရမယ်အဲ့ကြတော့မှပြန်တွေ့တာပေါ့အဲ့ဒီမတိုင်ခင်လည်းဗီဒီယိုတွေတော့တင်အောင်ပါဒါပေမဲ့အောင်ဒီမှတွေ့တော့